Hello အားလုံးပဲမင်္ဂလာပါဒီ vlog လေးကကြတော့ရင်က cafe မှာ cake painting လုပ်တဲ့အကြောင်းရဲ့ unboxing နဲ့လေးပါမယ်ပေါ့နော်ဒီတစ်ပတ်ကျတော့တိတ်ပြီးသွားလဲရမျိုးမရှိဘူးပေါ့နော်ရင်ကစာမေးပွဲလဲနီးပြီဆိုတော့ဒီမားတဲ့ပစ္စည်းတွေပဲ unboxing video လေးလုပ်ထားပေးပဲပေါ့နော်ဒါတော့ရင်က central သွားတော့ဝယ်ခဲ့တဲ့မိုရှိကရှင်မွေးလေးသူကကျတော့30 ml ကို290ပတ်လောက်မမီတော့အလောက်ပဲပြရပါတော့အနက်လေးကြိုက်လို့ဝယ်ခဲ့တယ်ဒါကတော့ရင်ကလက်တဲတွေလုပ်ပေးဖြစ်တယ်ပေါ့နော်ဆဆတော့ကိုအတွက်ကိုလို့ရှင်နေပဲစိတ်ဝင်စားလို့ဆိုပြီးတော့တကယ်ရှင်တွေကိုလည်းလုပ်ဖြစ်တယ် client တွေလုပ်ချင်တယ်ဆိုရင်လည်းလုပ်ပေးဖြစ်တယ်ပေါ့နော်ဒါတော့ရင်မှာခဲ့တဲ့ accessory တွေပဲဖြစ်ပါတယ် sticker တွေပါမယ် brush တွေပါမယ်ပြီးတော့ rhinestone တွေပါမယ်ပေါ့နော်ဒါအသေးပုံလေးပြီးရခါကျတော့ nail gel လေးဒါမဲ့သူက brush မပါတော့ brush ကိုပါတစ်ခါလေးမှာပေးလိုက်တယ်လို့နော်တန်တန်လာပါပြီဒါတော့ရှင်အရန်ကိုအကြာကြီးမျောခဲ့ရတဲ့ဂျူဒီတော့ lipstick နှစ်ခုပေါ့နော်ရှင်မာတဲ့ဟာကျတော့တစ်ခုက matte ရဲ့တစ်ခုက balm ရဲ့ထင်တာပဲဒါကတော့သူ့ရဲ့ texture လေးပေါ့နော်မဆိုးပြတော့ဒီ balm လေးကျတော့ရင်ကဆိုးပြမယ်ပေါ့နော်ဘာဆိုအနက်လည်းမွေးလို့နည်းနည်းစမ်းကြည့်ချင်တာနဲ့အားလုံးကိုလည်းဆိုးပြပေးမှာပါtexture တော့ဒီလိုပါနော်ကဲဒီ vlog လေးကိုကြည့်ရှုပေးလို့ကျေးဇူးတင်ပါတယ် bye bye